အားလုံးမင်္ဂလာပါရှင်ဒီနေ့ဗီဒီယိုလေးမှာတော့ကမ္ဘာပေါ်မှာဗဟေလိဆန်ဆန်ပြောက်ကွယ်သွားရတဲ့မြို့ကြီးလေးမြို့အကြောင်းကိုဗဟုသုတရရှိဖို့အတွက်တင်ပြပေးချင်ပါတယ်ရှင်ကမ္ဘာဒေသတည်တည်မှာရှိတဲ့မြို့ပြနိုင်ငံတွေနဲ့အင်ပါယာတွေကခေတ်တစ်ခေတ်ရဲ့အခြေခံလက်တစ်ခုအထိဝင်ကြွားစွာနဲ့တည်ရှိနိုင်ခဲ့ကြပါတယ်ရာသီဥတုဆိုးရွားမှုပြဿနာတွေမြို့နယ်စုတွေကတိုက်ပွဲတွေ
ကျွန်တော်တို့ရဲ့ဘလူးပြောက်ွယ်ကုန်းလာလေဘာကြောင့်ပြောက်ွယ်တောင်းရတာလဲဆိုတဲ့မိကုန်းရဲ့အပေါ်မှာ သူတို့တွေဘလူးပြောက်ွယ်ကုန်းလာလေဘာကြောင့်ပြောက်ွယ်တောင်းရတာလဲဆိုတဲ့မိကုန်းရဲ့အပေါ်မှာမတိကြတဲ့အယူဆပေါင်းစုံတွေပဲအဆုံးသတ်ခဲ့ကြပါဗျာနံပါတ်၄တပန်းဆိုင်ဆယ်ရီအောက်ကကျွန်းလာမြို့ဟာဒီဗီဒီယိုမှာပါတယ်တခြားမြို့တွေလိုဒနာရီဆန်ဆန်လောဟပြောက်ဆုံးနေရာမဟုတ်ပေမဲ့တကယ်တမ်းကတော့ဒီမြန်မာနိုင်ငံကကျွန်းလာမြို့တွေကဆယ်ရီနှစ်မြောက်မှုကြောင့်ရေအောက်ကိုရောက်သွားခဲ့
ရေပြင်းရှင်းရတဲ့နေရာမှာညမနာတော့နဲ့ထိုက်ဖူးပေါ်ရောက်ဖျားတစုကိုတခါတလေရေချားချိန်မှာတွေ့ရလိမ့်ရှိပါတယ်ဒေသခံတို့ရဲ့အဆိုအရဩကောင်းကျောင်းဖျားလို့သိရပါတယ်အဲ့ဒီဖျားနဲ့တမိုင်မရှိတရှိနေရာမှာလဲလိုင်းတွေကြားကဟောင်းနဲ့ဆွေးမြေ့နေတဲ့နိုင်စင်ထိပ်ဖျားတစ်ခုကိုလည်းထပ်မံတွေ့ရပါတယ်နိုင်စင်ရဲ့ဖျားကသူ့ဇာဘွေရာမဟုတ်ပေမဲ့လည်းရေပြင်းအကျဲကြီးအတွင်းမှာတရ
ပြောင်းပြောင်းကွယ်ခဲ့ရတဲ့အကြောင်းကိုတော့လုပ်ငန်းရဲ့နှစ်နှစ်ဆယ်ကျော်မှတ်တမ်းဟောင်းတွေမှာသာရှာဖွေတွေ့ရှိနိုင်မှာတော့တယ်။တပန်းဆက်ရေလောက်တမန်စီမံကိန်းကိုထောင်960ခုနှစ်မှာစတင်ခဲ့ပြီးတော့ရွာပေါင်းများစွာပြောင်းရွှေ့ခဲ့ကြပါတယ်။ကျွန်းလာမြို့ဟောင်းကိုတော့ 14မြို့သားတွေရဲ့ညီညွတ်ချင်းအင်အားနဲ့နှစ်နှစ်ဆယ်ပြည့်ပွဲတော်ကြီးကိုကျင်းပနိုင်ခဲ့ပြီးတော့တရားကူစရာတော်ကြီးရဲ့လမ်းညွှန်မှုနဲ့ဆရာတော်ဦးသောပိတာမှဦးဆောင်ပြီးတော့အထက်မြမပြည်ဗုဒ္ဓတက္ကသိုလ်စီမံကိန်းကြီးကိုစတင်တည်ဆောက်နိုင်ခဲ့ပါတယ်။ဒေသခံတွေရဲ့ပြောပြချက်အရအခုပုံမှာပါတဲ့နိုင်စင်တဲ့ဖျားကကျွန်းလာနေသူနေသားတို့ရဲ့ဝိညာဉ်ဖြစ်တယ်လို့ကျွန်းလာဒီနေရာရ
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကတော့ရေအောက်ကိုပြိုကျပျက်စီးသွားခဲ့ပါပြီ။ဒီဗီဒီယိုမှာပါတဲ့အခြားနေရာတွေနဲ့မတူဘဲနဲ့ကျုံလာမြို့ဟောင်းကတော့ဆယ်ရေမကြမချင်းပြန်လည်တွားရောက်နိုင်မှုမဖြစ်နိုင်တော့ပါဘူး။နံပါတ်3ပျောက်ဆုံးနေတဲ့မြို့တော်ဂျီစီ။အစိုက်ကလအဖြစ်1990ခုနှစ်လောက်တုန်းကဗြိတိသျှလူမျိုးမြေတိုင်းအင်ဂျင်နီယာတဦးဖြစ်တဲ့ ပါစီဟယ်ရီဆန်ဖော့ဆက်ဦးဆောင်တဲ့သူတေသနအဖွဲ့တစ်ခုကဘရာဇီးနိုင်ငံရဲ့မာတိုဂရာဆိုဒေတာရဲ့တောရိတ်တနေရာကိုဝင်ရောက်ခဲ့ကြပါတယ်။ပါစီအပါဝင်စုစုပေါင်းလူဦးရေ300ပဲပါဝင်တဲ့အဖွဲ့ဟာအဲရီဒေတာကိုမြို့ပြကြီးတစ်ခုရဲ့ယဉ်ကျေးမှုအမှုပညာတွေကိုလေးလာတောင့်တဖို့အတွက်လာရောက်ခဲ့ကြတာဖြစ်ပါတယ်။ဘရာဇီးနိုင်ငံရဲ့နက်ရှိုင်းတဲ့တောရိတ်တနေရာမှာရှိနေရာဖြစ
ပြီးခဲ့ကြပါတယ်။နောက်ပိုင်းကာလတွေမှာတော့ပါစီယိုကအရီနီယာကိုထပ်မံရှာဖွေမှုတွေပြုလုပ်တဲ့အခါမှာတော့သူတို့တွေတွေ့ခဲ့တဲ့မြို့တော်ကြီးကိုလောဝရှာတွေ့ခြင်းမရှိကြတော့ပါဘူး။အရီဒေတာနဲ့ပတ်သက်ပြီးတော့နောက်ထပ်ထူးဆန်းမှုတစ်ခုကဒီဒေတာကိုတွားရောက်လေ့လာခဲ့ကြတဲ့လူဦးရေတရားပါဝင်တဲ့အဖွဲ့တစ်ခုကအရီဒေတာမှာပဲတရားမကျန်ထူးဆန်းစွာနဲ့ပျောက်ဆုံးသွားခဲ့ကြတယ်ဆ
ဒီနေ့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 ဒ
ซึ่งจากการนี้เทตัวพิเศษทางในซาอุดิอาระเบียนั้นเขาคุ้นหน้าทวีเกบาร์เลยดูใจมีอาการบีโร่ยาวอาการเศร้าซีวิ่งเกบาร์เลยซาอุดิอาระเจ้าอยากรู้ยังกูติดสัตว์ทางในสกากาโร่สไปเดอร์แมนที่ยกสาวเจเจจอมฮอลันเน่วิจัยชาติโน่อเมริกันมิดามีซีรานาเมลารูปาวินที่ยกสังทาจาบิโอแต่ทางสกุลเนคุณเน่เอบิลาซาลีเอมาทรัชิเกราบเจบาร์เลยเช่นนั่นแหละก็ว่าจะอัตแลนติมยูโรจี ทีมยูจีอาจารย์ก็รอดูรายละเอียดในปีตาพิจารณาไว้ก็ว่าว่ามาเส้นเวลาเมื่อมีอาสาบจิตเจมีอุปยาจิตคู่เล็บจิตไปเลยแต่ชัวร์รอดูรายละเอียดมีอุปยาจิตอ่ะก็เช่นที่ยี่ยอดนิยามาชินีนายเนลยูจีนิจ้าเสียบแต่ชัวร์รอดูรายละเอียดประสบยอดทนายปมยันจะบอกตาพิจารณาเพียงมาดูเกมชินนั่นจะอุปยาสุรีตุเรศิจ้าไปเลยไอ้เรื่องนี้ประเทศเซาท์เจยูชินสันนิยามเลยก็ว่าเอาไว้มาปอบเอาหนี้เสียบจิตไปเลย อาจารย์เดนยูรู้อาจารย์กูพยอมไม่สวยเนาะลงเงินเลยปีสี่ตัวเช่าเสียก็พอบอกแค่เลยกรีดด้วยขอบปัญญาเชิงจีปลีดูกูเช่นยิ่งท่าเขาลุ่มยาวอู้พาลูกเลยสุรอตู้เจ้าตาลีทำไมตู้เด็ดนับปัญญาเชิงวินเนลีลาดุริกาสวามยูรู้จีกูเส้นเวลาลากให้จ่ายลุสุยาบาลีไหมลงเงินเลยทางซุนิมยาสวากาอาจารย์เดนทำหมดที่ยาจีเย่อาจารย์มาจงจีตะคุติชิเกวาร์เลย เอริจงกูอาจารย์เดนจงลูกคอบิโอจงมุมมาชี้ยมยูโกเลอาจารย์เดนเตรียมยูโรตาข้อสุเกจาวาร์เลยสาวองค์นี้กูคิมิเยยินเจมูลเลียรีสันติเดนนิดินยารีเนติสาวทาบิโอนี่จะว่าเดต้าริมาเลยยังดูไม่ได้ชี้แจงอีกอ่ะกูไปใส่ท่าเกลือลูกสุวาร์เลยเปลี่ยนตัวยี่ตาท่าเจียร์โรลงเกลือปีสีกูรอเช้าวันวันเช้ามาสุวาร์มยูโรจิกาจีเจ็บเจ็บสีแข็งยาบิโอแล้วว่าเจ้ากูตัวเกลือลูกสุวาร์เลย ยังจะทำอะไรจังแบบเวก้าวเนี่ยก็เลยจะคุยลูกค้าไปอ่ะยังจะต่อมิเลียนี่เนี่ยดูยูโรจิกาเป็นเลยเอาโก้สวยขอจริงแข่งแข่งยาเลยลูกเปลี่ยนตัวก็ชี้ตาเกบาร์เลยตัวเบี้ยจีเนี่ยเจ็บไปก็เอริมยูโรจิกาจีมาเลยตบ่าวว่าเป็นอันนี้จะคุยกูยิ่งใส่แก่ยาเห็นจูบาร์เลยนับไปก็ลาลิมาโร่ยังจะต่อลีลาเยตมาเรเนี่ยตัวเด็ดดีก็อาจารย์เจ็ดที่ชี้เกเรลูกยิ่งใส่ยาเลยที่ตาดูไว้กูยิ่งเอาซูเซนชาวเวมูเร่ไม่ยิ่งไม
BC 900兆瓦的油砂压的，照数的库别批巴的。龙岩的那帮李阳龙家表兄弟们牛鸡啊，在南岸张买跟有人的小马被西雷梅路小会木里个表表路泥巴的。阿哥那白马罗，肯比山的格瑞亚的呢，西奥小会也瑞达瑞个阿东表米哟，小会木里个波木多切六个里个西扎瓦的。 那么的，学苗罗子多么好，爱多拉多。这才俺龙江大街话给人苗罗子啊，小镇也比较亲民了，比较快多给话嘞。说话苗子古罗，爱多拉多罗可话嘞。这周个比较送的也就是那带子路电啥家话嘞。这周伢子老周啊，帮忙开票，我要把下回李兰都的呢，就是那毛手里个，算上来做一下的苦力些话嘞。 墨西哥内比如罗哥展开迪拜比罗，那么苏内就将给的斯佩鲁牛人的拆开查来了说话嘞。这周到哥拉哈拉斯卡瑞亚，牛津亚安迪斯当两队的第一阶段开比罗，苏瓦迪塔也不行啊，都看那哥哥学毛内内跑奥塔来了表话嘞。大家们罗，埃多拉多哥尼马罗说耶，学话养路阿米贝塔拉皮巴嘞。毕业的八百欧洲开比罗，牛罗吉哥都在奥萨维开来了说话嘞。 都来呗，包含牛肉一袋，贝利十三的教授大概别买嘞。卢邦明说，下回你俩开票，说话对大爷眼睛没错过的，对谁个也买嘞。就到阿查拉对呀，阿初三的苦路，阿啥表路你买嘞？第六季的开谁个呀啦？没谁个不拉苏拉过来，你包里也是买嘞。印第安纳州萨卡利亚路呗，埃多拉州的当年不得的，塞古伊斯兰瑞，沙乌对来呗，喵喵说，全部给买嘞。阿古对面个人，张亚瑞个。 阿古正地一片没下来的，亚瑞不打造，雄鸡也没有鸡蛋了，不然他就不买呗，没地方了没。第六牛肉鸡肉，下回亚那个瑞古尼亚肉没好开吧？他被买第六牛，他若开他若看人家，看那个家人牛肉肉，下回这些个没收耶。龙眼的开行啊，留言节目肉，李兰坤下马皮皮哦，写六牛肉，不老提都在开家来，苏老板提醒来马皮巴嘞。 阿古婆表给的牛肉的萝卜，不中意的牛肉的地点呢，不中意的买一条条的，表哥你的脑浆是两类的，伢子真心的把的耶。这做过了，下回准时给不要；这做过了，再来下回你再别去扒了些。好，给吧，今天第三遍的video里，哥讲的都得说来，来哥们呢，学会开家务先，不然的，阿老们先来参与家务这些。